amata dai badai amata suraga mata suraga tejin asuraga mashido damo amata lo ko de tejin mashido da di de chala nibbana dai yan kong yin no amata ko nibban bo de long chin kong me de lo sin a ne mata ne ma mata ga teya a ga mashido da teya mashido da tejin mashido da bo a jan tejin mashiya teya mashiya da na ko amata lo ko deဝိဇ္ဇဝသမဲ့ဒုက္ခတွေပြုလိုက်တဲ့အခါကျတော့နတ္တိမတန်ဣစ္ဆာတိအမတံဣဒ္ဓဧကိတောနိဗ္ဗာန်ပြုသောအယတ္ထနာကြီးမှာမတန်တရားချင်းလို့ခေါ်တဲ့အရာဒီနတ္တိမရှိတော့ပါပဲဣတိတို့ကြအမတံအမတလို့ခေါ်တာအဲကြောင့်အမတရဲ့အဓိပ္ပာယ်ကသိခြင်းမရှိတော့တဲ့နေရာတဲ့။ဘာမရှိတော့တဲ့နေရာသိခြင်းမရှိတော့တဲ့နေရာကိုဘာလို့ခေါ်တာအမတနောက်ကဓာကြီးဆိုတာကဒါနတိလို့ဓာကြီးဒါနတိလို့ပိဋိရှိဤတို့ကြောင့်ဓာကြီးလို့ခေါ်တယ်။အဲကြောင့်အမတနဲ့ဓာကြီးနဲ့ပေါင်းလိုက်တဲ့အခါကျတော့အမတံတရားတိတိအမတဓာကြီးလို့ဖြစ်သွားတာ။အမတံမတရားအမမနိဗ္ဗာန်ကိုတရားတိပိလူတည်းဤဤတို့ကြောင့်အမတဓာကြီးအမတဓာကြီးလို့ခေါ်ပါတယ်။အဲကြောင့်ဒီဌာနကလည်းပဲအမတလို့ခေါ်တဲ့မတရားအမမနိဗ္ဗာန်ကိုပြီးမယ်လာဝိရတဲ့ဓမ္မယုဘောတော်ကောင်းမြတ်ကလည်းပဲနိဗ္ဗာန်ကိုယူမယ်ဆိုတော့ဒီတောင်းတကြီးကိုပူဇော်တဲ့အနေနဲ့ဆောင်ဖို့လင်္ကာလေးများရွတ်ဆိုကြရအောင်လို့လိုက်ဆိုမယ်နိဗ္ဗာန်နှင့်အစီဟေလူမြည်ဓာယီအမတနိဗ္ဗာန်နှင့်အစီဟေလူမြည်ဓာယီအမတနိဗ္ဗာန်ပြုသောအစီကိုပေးလူတာကိုပဲဓာယီအမတဓာယီလို့ခေါ်ပါတယ်။ကာယံလည်းပဲလိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့အမတဓာယီကိုဓာယီအမတလို့ဆိုလိုက်တာ။နိဗ္ဗာန်နှင့်အစီပေးလူမြည်ဓာယီအမတသို့မဲ့မတိယမံယနိဗ္ဗာန်ခေါ်ယအမတမတိယမံယနိဗ္ဗာန်ခေါ်ယအမတဟောပတိယအမံယနိဗ္ဗာန်ဒီဟုသောတကယ်ကိုအငြိမ့်ချမ်းသောဌာနကြီးကိုအမတလို့ခေါ်ပါတယ်။အဲကြောင့်ပတိယမံယနိဗ္ဗာန်ခေါ်ယအမတသို့မဲ့ဓာယီဆိုတာပေလူယမတ္ပဣဌာနာဓာယီဆိုတာပေလူယမတ္ပဣဌာနာဓာယီဆိုတာကပေလူကြီးလို့သိရထွက်ပါလေ။အဲဒါရှိကနိဗ္ဗာန်နဲ့အသိပေလူသည်ဓာယီအမတမတိယအမမျက်နိဗ္ဗာန်ခေါ်ယအမတဓာယီဆိုတာပေလူယမတ္ပဣဌာနာဟုတ်ပြီလိုတဲ့သူကလည်းနိဗ္ဗာန်လို့ဒီကြောင့်တကုလမ်းကြတယ်ပြီးတဲ့သူကလည်းနိဗ္ဗာန်ပြီးတယ်အဲဒီလိုပြီးတဲ့ယူကြတဲ့အခါမှာယူသူကလည်းလက်နဲ့ယူလို့မရဘူးနှုတ်နဲ့ယူလည်းမရဘူးပြီးသူကလည်းလက်နဲ့ပြီးလို့မရဘူးနှုတ်နဲ့ပြီးလို့မရဘူးဘာနဲ့ပြီးဘာနဲ့ယူမှလဲဆိုရင်အလုံးနဲ့ပြီးပြီးတော့အလုံးနဲ့ယူရမှာဘာနဲ့ပြီးမှပြီးတာပဲရှိတယ်ဘာနဲ့ပြီးမှဘာနဲ့ယူရမှာပြီးတဲ့သူကလည်းအလုံးလို့ခိုင်းခြင်းအပြင်ပြီးမှလေယူတဲ့သူကလည်းအလုံးလို့ပြီးတော့ပဲယူလို့ရမှာနိဗ္ဗာန်ဒီအချောင်သမားတွေရဲ့နေရာမဟုတ်ပါအလုံးသမားများရဲ့နေရာသာဖြစ်ပါလေနိဗ္ဗာန်ဒီဘလို့ပုဂ္ဂိုလ်များရဲ့နေရာအလုံးသမားများရဲ့နေရာရဟန်းကတော့ကိုယ်လုံးရင်လုံးတော့ရပါမှာပဲဒီလိုသာရေးဆိုင်ဆရာအောင်တဲ့ဟောပြောပွဲတိုင်းမှာဦးဇင်းတို့လည်းနားထောင်ရတာတဘာဝပထမဦးဆုံးတဘာဝပဲကြီးချနောက်ကနေအပေါင်းလက္ခဏာလေးပြလိုက်တဘာဝနောက်ကပါပြအဲ့ဒီအပေါင်းလက္ခဏာရဲ့နောက်ကမှာလုံအားပေါင်းလက္ခဏာနောက်ကပါလေလုံအားရှေ့ဆုံးကပါလေတဘာဝသူ့နောက်ကပါလေအပေါင်းလက္ခဏာအကျိုးလေးနဲ့လေတဘာဝရဲ့နောက်ကပါလေအပေါင်းလက္ခဏာရဲ့နောက်ကမှာဒုက္ခအဲ့ဒီနောက်ကမှာညီညာလေးလေးတက်ပြဘာပြမလဲအဲ့ဒီညီညာလေးရဲ့နောက်ကမှာရလက်နောက်ဆုံးပါလေခြေဆုံးပါလေ
သူ့နောက်ကသူ့နောက်ကသူ့နောက်ကနောက်ဆုံးဟာရလက်ဆိုတာအကျိုးတရားပဲဟုတ်လားရလက်အကျိုးတရားဒီဘယ်လိုပုံမှာမူတည်တယ်လဲဆိုရင်လောက်အားပုံမှာမူတည်တယ်ဘယ်လိုပုံမှာမူတည်လဲအဲ့ဒီလောက်အားကဘယ်အပေါ်မှာဆက်ရအောင်သဘာဝတရားပေါ်မှာဆက်ရအောင်ကိုယ့်ရဲ့လောက်အားဒီသဘာဝတရားကြီးနဲ့ညီမျှနေလို့လို့တယ်အခုလက်ရှိဦးဇင်းတို့တည်းအမတ္တလိုက်အကြောင်းတွေကိုလာရောက်ပြီးတော့ဝိပဿနာတရားတွေရှုမှတ်ကြတယ်ပေါင်းများကြတယ်အထုတ်ကြတယ်ဆိုတာသဘာဝတရားကိုလာရှာတာပဲဘာကိုလာရှာတာသဘာဝတရားကြီးကခန္ဓာ၅ပါးယုံနာတရားပဲရှိရလေဒီသဘာဝတရားယုံနာတရားကြီးတွေကိုရုပ်ကိုရုပ်အကြောင်းနာမ်ကိုနာမ်အကြောင်းရုပ်ကိုရုပ်အတိုင်းနာမ်ကိုနာမ်အတိုင်းလို့နံပါတ်1သိအောင်လာကြိုးစားကြတာအတယုတ်ဒီနံတွေကိုသိသွားမယ်ဆိုတယုတ်ဒီနံတွေကအလိုအလိုဖြစ်တာလားအကြောင်းကြောင့်ဖြစ်တာလားဆိုအကြောင်းအကျိုးတွေကိုသိအောင်လုပ်ရတယ်။အဲကြောင့်ဝိပဿနာပါဒကလို့ခေါ်တဲ့အခြေခံနှစ်ပါးဖြစ်တဲ့နာမရူပပရိသေဒဉာဏ်ရဲ့ပစ္စယပရိက္ခဉာဏ်ရဲ့ဒီနှစ်ဉာဏ်ကိုအရင်ဆုံးသိအောင်လုပ်ရတယ်။အဲ့ဒီလိုရုပ်အကြောင်းနဲ့အကြောင်းတွေရုပ်အကြောင်းနဲ့အကြောင်းတွေရဲ့အကြောင်းအကျိုးတွေကိုသိသိနိုင်သွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာသူနဲ့ထိုက်တယ်ရမှာပဲ။ဟုတ်လား။အဲကြောင့်မလို့သဘာဝတရားလို့ခေါ်တဲ့ယုံနာတရားခန္ဓာ၅ပါးဒီအပေါ်မှာလောအားဆိုင်ဖို့လိုတယ်။ကိုလုပ်တဲ့လောက90သားပဲလောအားလုပ်တယ်။ရလက်ကျတော့တရားလို့ရမှာမလား။မရပါဘူး။အဲကြောင့်ကိုလုပ်တဲ့လောအားကိုအားလည်းရလက်ကရမှာပဲ။အဲကြောင့်မလို့ဒီဌာနကြီးဒီနှုတ်နဲ့ပြီးမဲ့ဌာနမဟုတ်ဘူး။နှုတ်နဲ့ရွာမဲ့ဌာနမဟုတ်ဘူး။အလုံးနဲ့ပြီးမဲ့အလုံးနဲ့ယူမဲ့။အဲကြောင့်နိဗ္ဗာန်ဒီအလုံးသမားတွေရဲ့တရားသာဖြစ်တယ်။ဟုတ်လား။အကြောင်းသမားတွေရဲ့ဌာနဟုတ်ပါမလား။အဲကြောင့်နိဗ္ဗာန်ကိုလိုချင်တယ်ဆိုလို့ရှိရင်နိဗ္ဗာန်ရကြောင်းခန္ဓာနဲ့ဝိပဿနာတရားတွေကိုလက်တွေ့ကျင့်ကြံကြိုးစားပွားများအားထုတ်ပြီးတော့မှမနေ့ကဦးဇင်းတို့ဟောခဲ့တဲ့ဘုရား၅ပါးပေါ့ဒါတွေကိုအခြေခံပြီးတော့မှဘုအစ်စ်နဲ့အားထုတ်မှရမှာဘာအစ်စ်နဲ့လဲတပည့်အစ်စ်နဲ့တော့မရဘူးဟုတ်လားယုံကြည်မှုတည်းယုံကြည်မှုတတ်တာဒီတာမန်ယုံကြည်မှုမဟုတ်ဘူးတကယ်ကိုဘလဝတတ်တာဖြစ်နေရမှာဘာတတ်တာလဲဘလဝဆိုတာအားကြီးတာအားကောင်းတာပေါ့အာကောင်းတဲ့ဘလဝတတ်တာဖြစ်နေရမှာအာကြီးတဲ့အာကောင်းတဲ့ဘလဝတတ်တာဖြစ်မှလာလေရင်အဲ့ဒီတတ်တာကနေပံ့ပိုးလိုက်တဲ့ဝိရိယကလည်းပဲဘလဝဝိရိယဖြစ်ရမှာအာရတဝိရိယဒါကြီးသာဂတိုင်ပြောမယ်ဆိုလို့ရှိရင်တော့အဝတ္တတုမေတ္တိရိမန္တလောဟိတံမိငါဤမန္တလောဟိတံအသားများအသေးများဒီအဝတ္တတုခန်း၆ခြင်းခန်း၆သွားပါလေကိုယ့်ရဲ့ခန္ဓာကိုယ်မှာရှိတဲ့အနာဒီအသေးတွေဘလောက်ပဲခန်း၆ခြင်းခန်း၆သွားပါလေအသက်သိခြင်းသိသောပတိတွေကွာဒီတရားမရမချင်းဟာနောက်မဆုတ်ဘူးလို့အဲ့ဒါလို့ဝိရိယနဲ့ကြိုးစားမှရမှာအဲ့ဒါလို့လုံးမသာလည်းရင်ခုနကပြောတဲ့နိဗ္ဗာန်ဒီအလုတ်လုတ်သူတို့ရဲ့နေရာသာဖြစ်တယ်ဆိုတဲ့အတိုင်းအောင်တယ်မှာကဲဥစဉ်တို့ဘုရားရှင်ကိုယ်တော်မြတ်ဒီကိုပဲနှံ့ပြီးတော့အယုဒ္ဓအဖူးမျိုးကြည့်လိုက်ကြပေါ့ဘုရားရှင်ကိုယ်တော်မြတ်ကြီးမှာတက္ကရာတရားသုံးခုနဲ့ကသုံးလပြည့်နေမဘောရိညောင်ပင်ကြီးရဲ့အောက်မှာတင်မလေးတွေကိုကြာကြာနာနာခွေးတယ်ခန္ဓာကိုယ်တစ်ပိုင်းကိုဖြောင်းမဲ့သွားတာပြီးတော့နှာတိရအယုံလေးကိုကြာကြာနာနာဝန်တိုင်းတိတွတ်တိုင်းတိဝန်တိုင်းတိတွတ်တိုင်းတိအဲ့ဒီဝန်တိတွတ်တိကလေးတွေကိုကြာကြာနာနာရွှေမယ်ရင်းနဲ့သမာဓိကြီးရသမာဓိကနေတစ်ဖက်ဝိပဿနာဘက်ကိုတင်ရှင်းလိုက်တာတဲ့ပိဋကရွှေဉဏ်တို့ကြီးတော့ရသွားတာလေပြောတာကလည်းချက်ချင်းလေတကယ်ကတော့ဘုရားရှင်ကိုယ်တော်မြတ်ကြီးမာနကလေးပြသုံးခုနဲ့ကသုံးလပြည့်နေ့မှာအကြာကြီးအထုတ်ခဲ့ရလားဒီမှာတက္ကရာတရားသုံးနဲ့ကသုံးလပြည့်နေ့မတိုင်ခင်ရှေ့ပိုင်းမှာလည်း6နှစ်တာကာလပတ်လုံးဒုက္ခရပရိယာလေးကျင့်ခဲ့ရလေလားဘယ်နှစ်ကြာဘာပရိယာလဲဒုက္ခရပရိယာဘာပရိယာလဲတချို့စကားလုံးလေးတွေကတပ်ပုံလေးတွေမှာဒုက္ခပရိယာကြီးတာလည်းရှိတယ်ဒုက္ခရပရိယာသာသမာကဒုက္ခရဒုရဲ့နောက်ကကရဒီဘုံဆက်လိုက်တဲ့အခါကျတော့ဒုက္ခရဖြစ်သွားတယ်တလုံးချင်းသဘောတရားအတိုင်းပဲပြန်တော့မယ်ဆိုရင်ဒုဆိုတဲ့စကားလုံးလေးကိုဖြောက်ပြီးဒုလို့ပြန်ရတယ်ကာကြီးတစ်လုံးကိုဖြောက်ပြီးတော့ကရလို့သုံးရတယ်ဖတ်ရင်တော့ဒုက္ခရဓမ္မလိုအတိုင်းပဲပြန်တော့မယ်ဆိုလို့ရှိရင်ဒုကရကရကလုပ်ဖို့ရန်အတွက်ဒုက္ခအမတ္တမခေရင်သာမန်လူသားများလုပ်ဖို့ရန်အတွက်ခဲရင်းတဲ့အလုပ်မျိုးကိုဒုက္ခရပရိယာဒုက္ခရပရိယာလို့ခေါ်တယ်။အဲကြောင့်6နှစ်တာကာလပတ်လုံးလေးပဲဒုက္ခရပရိယာကျင့်တော်မူခဲ့ရတယ်။ဘာဖြစ်လို့6နှစ်တာကာလပတ်လုံးကြီးကျင့်ရတာလဲဆိုတာကတော့ဝစီဝိပတ်တော်ကြောင့်လို့ခေါ်တယ်။ဘာဝိပတ်ကြောင့်? ဝစီဝိပတ်ကြောင့်